အလုံးမင်္ဂလာပါကျွန်တော်ခုပြောပြချင်တဲ့အကြောင်းအရာကတော့ YouTube community guideline strict မိသွားခဲ့ရင်ဘယ်လိုဖြေရှင်းရမလဲဆိုတဲ့အကြောင်းအရာဖြစ်ပါတယ်အဲကျွန်တော်တို့ Chrome နဲ့အဲ့ဒီ YouTube account ကိုသွားပြီးတော့ VT Studio သွားပြီးတော့အဲ့လိုဖြေရှင်းလို့ရတယ်နော် take training ယူပြီးတော့ဖြေရှင်းတဲ့အနေလေးဖြစ်ပါတယ်နော်ပြီးတော့အလွယ်ဆုံးကတော့အဲ Google Play Store နဲ့အဲ့ဒီ VT Studio ဆိုတဲ့ app ကိုကျွန်တော်တို့ရိုက်ထည့်ပြီးတော့အဲ့လိုကိုယ်မှရှိပြီဆိုတော့အခုကကျွန်တော်ဖြင်းပြမြအကြောင်းအရတော့ဗာလဲအဲ့ဒီအဲ browser ထဲဝင်စီရမလို့ပဲနဲ့အခုအပြာရောင်တဲ့အဝိုင်းပြတ်ထားတဲ့အဲ YouTube Studio Google Play Store နေ download ဆွဲလို့ရပါတယ် download မရတဲ့သူတွေဆိုရင်တော့အဲ Chrome တော့မဟုတ်တခုခုတော့ browser ရှိမှာပါ global မချင်းတဲ့ဖုန်းတွေဆိုရင်အဲ့ဒီ browser ကနေ Google လုတ်လိုက်ရိုက်ရှာပြီးတော့အဲ YouTube Studioအဲ့လိုရိုက်ရှာပြီးတော့ဝင်လို့ရပါတယ်အဲကျွန်တော်ဝိုင်းပြထားမယ်နော် Chrome ဆိုတာပါလဲ browser တစ်ခုခုပါနော်ခုအဲ့ဒီအနေမှာကျွန်တော်တို့မဖြည့်ရှင်းဘူးအဲအလွယ်ဆုံးနည်းနဲ့ဖြည့်ရှင်းမယ်အဲ VT Studio ကိုသွားမယ်ကျွန်တော်ဖုန်းကအရင်ဟိုင်းနေတော့အဲအဲ့ဒီမှာVT Studio YouTube Studio ဆိုတာအနေအောင်လေးတွေ့မှာပါကျွန်တော်ဝိုင်းမပြတော့ဘူးเนาะခုတခါတည်းဝင်ပြီးတွေ့ရမယ်ဟိုမှာ Real Action Movie ဆိုပြီးတော့ကျွန်တော်ဒီအဲ video တင်ထားတဲ့ဥစားကျွန်တော် community guideline မိတယ်เนาะအဲ့ဒါအဲ့ဒီတပုတ်ကအဲကျွန်တော်ဝိုင်းပြထားတယ်သူတို့ remove လိုက်တယ်เนาะ YouTube ကမနေရအဲ monetization not available in your locationအဲ့တော့ education purpose နဲ့ကျွန်တော် account လုပ်တာဖြစ်ပါတယ်နော်မိအောင်ကျွန်တော်ကိုယ်တိုင်အဲတမင်တကာလုပ်ထားတာပါဘယ်လိုဖြေရှင်းရမလဲဆိုတော့အကြောင်းအရာကိုကျွန်တော်တင်ချင်းလုပ်ပါခုဒီမှာဝိုင်းပြထားတာတော့ဒီမှာ take action အဲ့စာလေးနှိပ်ရပါမယ်ခဏလေးစောင့်မယ် line ကနည်းနည်းမကောင်းတော့နည်းဒီခံပြီးစောင့်ပြီးပါအဲ့ဒီမှာ warning တွေ့တယ်မလားမှအဲ့ဒီမှာ wait to look အဲ့လိုမျိုးပုံစံ take training ရှိတယ်ဒီမှာပြချင်တာ take training ရှိတယ်ပြီးတော့ start appeal ဆိုတာကျွန်တော်တို့အဲမန်ကန်ကူမန်ချောင်းတက်တီထွက်ဆိုတာပေါ့နော်ကျွန်တော် view ကအဲ့လိုပုံစံမဟုတ်ဘူးပါငါအဲ့လိုအဲ့ဒါ start appeal အဲ့ဒီ appeal လုပ်ပြီးတော့မအောင်မင်းတော့တီချတယ်နေရအချိန်ချုပ်ဖောက်တာအဲ့ဒီ second two powder ဆိုရင်ကျွန်တော်တို့အဲ့ဒီအပေါ်က take training လောက်တာပဲကောင်းပါတယ်နော်အဲ take training ကျွန်တော်တို့လောက်သွားမယ်အဲ့ဒီ trick training မလောက်ထားဘဲနဲ့အဲ့လိုပဲထက်ခါကျုပ်လိုက်မယ်ဆိုရင်အကောင့်ပါပြတ်နိုင်တယ်အဲ trick training line ကကျွန်တော်မျက်မျက်ဆဆတော့မသိပါဘူးကျွန်တော်တိတလောက်လေးပါပဲဒီအကြောင်းအရာကတော့ကျွန်တော်တိခံပြီးဆုံးပြချပါအရတော့မှာပါခဏနေနည်းနည်းလိုင်းကနည်းနည်းခဏနေလို့ဟိုနောက်ရောက်တော့မယ်နော်အမှရောက်ပြီနော်အဲဒီမှာ nudity and sexual content နဲ့အဲဒီမှာကျွန်တော်တို့မြေခွန်းဖြေရမယ်အဲဒီမှာစာရီစာဖတ်ရမယ်နော်အဲ့ဒီစာကိုနားမလည်ရင်လည်း Google Translate ရနေပြန် Translate ပေးလို့ရတယ်နော်ကျွန်တော် Google Translate လုပ်ရင်းနေမပြောတော့ဘူးကျွန်တော်ဖုန်းကအဲ့လိုထိမရဘူးဝင်ထွက်တော့မရဘူးအဲ့ကျွန်တော် yes ပေးလိုက်တယ်အဲမှန်တယ်တဲ့မှန်တယ်ဆိုတော့စင်မိကုန်းကနခုရှိတယ်နော်အဲ့ဒီမှာနောက်တစ်ခုအမေးပြန်မင်းကျွန်တော်စာဖတ်နေတော့နော်စာဖတ်နေတော့မလို့လူချင်းမင်းတို့လည်းဖတ်ကြည့်ပါမိခွန်းနေအဲ့လိုပုံစံဖြစ်ပါတယ်ခုနှစ်ခုမိပါပါအဲကျွန်တော် now is it it isn't အဲမှန်တယ်တဲ့အဲနောက်တစ်ခုမိခွန်းကြတော့မှန်တဲ့ဥစ္စာတွေရွေးပြရမှာပေါ့နော်အဲမိအဲ true or false မဟုတ်တော့ဘူးနှစ်ခုပဲရွေးခိုင်းတာမဟုတ်အဲလေးခုလောက်ရွေးခိုင်းတာနော်အဲစာအုပ်တစ်ချပ်ဖတ်ပြီးမှ
ကိုနားမလည်တော့အဲ့ဒီ Google Translate ဆောနာပြောတယ်လို့နော်အဲ့ဒါနဲ့ဘာသာပြန်ပြီးတော့လုပ်လို့ရပါတယ်ကျွန်တော်ဖုန်းကတအားဟိုင်းနေတော့လေအဲ့လိုလုပ်ချင်တယ်လုပ်လို့မရလို့ကျွန်တော်ကဒီတိုင်းပဲလုပ်သွားမှာပါအဲ Troll Fort ပုံစံမြေခွန်းပြန်လာပြီနော်ဟုတ်လားမဟုတ်လားအဲမြေခွန်းတခုပုံစံလာပြန်ပြီအဲအဲ့ကျွန်တော် now edition ရွေးလိုက်တယ်နော်အခုမိခွန်းနောက်ထပ်လာပါပြီခလေးရေမင်းနဲ့နောက်ထပ်ဆုံးချင်မိဘာမပါရွေးရင်ကောင်းမလဲဒီတခုလည်းမှန်သွားရင်နော်ကမ်ဒီပရင်းနဲ့အတာနဲ့ဆိုင်နဲ့အရာနောက်ဆုံးတစ်ခုပဲချန်တော့လေအဲ့ဒါမှန်ပြီးသွားပြီမှန်နေတဲ့ပြီးသွားပြီအခုအခြေဒီမှာ nice work you have completed the training နဲ့ training ပြီးသွားပြီရက်90ပဲဆောင်ရတော့မယ်နော်အဲကျွန်တော်ဝင်ရနေတဲ့အကောင့်နဲ့ဆိုတော့နှမြောက်စာအကောင့်နဲ့ကျွန်တော် minute guideline warning ရတယ်ကျွန်တော်မဖြစ်ရှင်းမနေတဲ့အတိုင်းလွတ်ထားလိုက်ရင်မတိပဲနဲ့ကျွန်တော်တင်လိုက်တဲ့ video က line meet တွိုင်းရင်ကျွန်တော်အကောင့်ပြတ်သွားနိုင်တယ်နော်အဲ့ဒါကြောင့်အခုအော်တိုဘတ်တရဆိုတော့ဒီဇင်ဘာ30ရက်ကျန်အဲ့ဒီသူတို့ warning ပေးထားတဲ့စာကိုသူတို့ပြန်ဖြတ်ပေးမှာပေါ့နော်ကျွန်တော်ရက်90ဆောင်းရမှာအခုအားလုံးပြီးသွားပြီဆိုတော့ home key နဲ့ဘဲတော့ back key နဲ့ဘဲပြန်အဝ close training ကိုနဲ့ပဲနေအဲကျွန်တော်အဆင်ပြေသွားပါပြီနော်ကျေးဇူးတော်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ YouTube channel ကိုလည်း subscribe ခေါင်းလောင်းနှိပ်ပြချဖို့အားလုံးကိုတောင်းဆိုချင်ပါတယ်